ပြည်တော်ဝန်ကြီးမှာတိတ်မီလဲကိုကြည့်ရှုခံစားဖို့နဲ့90မှာရေတံခွန်ပါတဲ့80နေရာလေးတနေရာကိုအပန်းဖြစ်နေရာလေးတနေရာကိုအပန်းဖြစ်ဖို့နေရာသေးလေးဖြစ်တွားရောက်လက်ပတ်သူတွေများပြားလာနေပါတယ်။အဲ့ဒီနေရာလေးဟာပြမနာမြို့တွေမှာတည်ရှိပေမဲ့ပင်လယ်ရေမျက်နှာပြင်ထက်ပင်ကားတော့ကျော်မှရှိလို့ရာသီဥတုအင်းများသလိုကရင်ကယန်ပိုးနဲ့ရှမ်းစတဲ့တိုင်းဒေသတွေစုပေါင်းနေထိုင်ကြပါတယ်။မနက်အစောင
တရရိုးရာယမကမိဆန်းနိုင်သလိုဒေသအစားအစာတွေလက်ဖက်ချက်ဂျင်းအနက်ထောပတ်တီဖာလာစတဲ့ဒေသထွက်ကုန်တွေကိုလည်းဝယ်ယူနိုင်ပါတယ်နေပြည်တော်ကနေသွားမယ်ဆိုရင်ပြမနာရေနီလမ်းဆောင်ကနေတောင်ပီလာဘီလက်မြေဆက်ရုံဘက်သွားတဲ့လမ်းတိုင်းသွားရောက်မယ်ဆိုရင်ရောက်ရှိနိုင်ပြီးကားမျိုးစားပေါ်မူတည်ပြီးနှစ်နာရီကနေ၃နာရီဝန်းကျင်ကြာမြင့်နိုင်ပါတယ်ကိုဗစ်ကာလဖြစ်လို့ပေတထောင်ခန့်ရှိတဲ့80ရေဒီယိုကိုလာရောက်ပန်းဖြူသူတွေများပြားနေပါတယ်ဒါပထမဆုံးချိန်မှာကျွန်တော်တို့ Facebook မှာတွေ့လို့ Facebook မှာတိတ်မင်းလဲဆိုပြီးတော့နေပြည်တော်တိတ်မင်းလဲရဲ့ဒီမှာဆိုပြီးတော့နှစ်ခုတွေ့တယ်ဒါပေမဲ့ဒီဟာကတော့နည်းနည်းဝေးရတော့ဆိုဒီလိုလာခဲ့လိုက်တာမနေ့ကို3နိုင်ခွေတွေထားလာခဲ့တာအာကျွန်တော်တို့ကိုဗစ်ကြောင့်လူတိုင်းကအကုန်လုံးမုန်းကြံနေကြတယ်ဘဲမှလည်းသွားမရဘူးသွားမရရကြတဲ့မှာနေပြည်တော်ထဲမှာကျွန်တော်တို့သွားရအတွက်ကျွန်တော်တို့ရဲ့ထွက်ပေါက်လေးပေါ့ဒါကတော့နေပြည်တော်ကတငယ်ချင်းတွေနဲ့လာရောက်အပန်းဖြေတဲ့ကိုဇာနီကြည်မိုးပြောသွားတာပါအဲ့ဒီဒေတာကကြေးရွာ၁၁ရွာတဲကဝေသာလီဗရက်ချောင်းနဲ့မြတ်တီရာစတဲ့ကြေးရွာ၃ရွာကိုအစိုးရကရက်ရွာအခြေပြုခီးသွွားလုပ်ငန်းဆောင်ရွက်ဖို့ကြိုးပမ်းနေတာလည်းရှိပါတယ်။အစိုးရရဲ့ကြိုးပမ်းချက်သာအောင်မြင်ပြီးခီးသွွားလုပ်ငန်းဖွံ့ဖြိုးလာရင်ဒေတာကန်တွေရဲ့အယောင်းဝယ်တွေအလုပ်ကန်အခွင့်အလမ်းတွေလမ်းမဆက်သွယ်ရေးတွေတိုးတက်လာမှာပါ။ဒါပေမဲ့ငွေကြေးအင်အားတောင့်တင်းနဲ့ပြည်မကစီးပွားရေးလုပ်ငန်းရှင်တွေကဒေတာလုပ်ငန်းငယ်တွေကိုကြီးစိုးသွားမှာသဘောဝပတ်ဝန်းကျင်ပြည်စီမှာမြေယာသိမ်းဆည်းခံရမှာစတဲ့စိုးရိမ်မှုတွေလည်းရှိနေပါတယ်။浪岗啊，飞线的，比如说培养呐，大鸭飞线的，比如说古典怎么用嘞路线的，啊，讲了哎，有没有喇叭用嘞路线的？那再古代都哎大把的，你带把带哎大的。这大概你哎，路阿的，这西巴伊吧喏，哎，这对面赛标伊，赛标米的哦，就那路，这个呢，你把米的的哎，阿拉的哦，就那路电哈拉加巴比，阿拉的路亚西布嘞。လိုပါရခင်ဗျကျွန်တော်တို့မြေတွေကမရရှိဘူးဆိုရင်အကရဲ့ဒီလိုဌာနဆိုင်ရာပဲတော့၎င်းလုပ်ငန်းရှင်တွေလာရောက်တဲ့အခါမှာကျွန်တော်တို့ရဲ့မြေတွေကအရင်တော့ဟိုဟာအရင်ခေတ်တုန်းကလိုပဲကျွန်တော်တို့မတရားသိမ်းဆဲမှုတွေဖြစ်ပေါ်လာမှာကိုကျွန်တော်တို့အင်ပတန်မှစိုးရိမ်ပါတယ်ရွရွာအခြေပြုခီးသွွားလုပ်ငန်းဟာဒေသခံတွေအကျိုးရှိအောင်လုပ်မှာဖြစ်တဲ့အတွက်မြေသိမ်းရသိမ်းလုပ်ငန်းတွေလုံးဝပြုလုပ်မှာမဟုတ်ဘူးလို့နေပြည်တော်စီပင်သာရေးကော်မတီဝင်နှစ်ဦးမင်းသူကပြောကြားပါတယ်80ရေဒီဂိုတည်ရှိတဲ့နေရာမှာဝရုဏနန္ဒကားစေတီ5ဆူတည်ထားတဲ့အတွက်ဒေတာကန်တွေဟာအဲ့ဒီနေရာမှာတက်တက်လို့စားကြသလိုမရက်ဒေတာတောက်စားတာကိုလည်းတားမြစ်ထားပါဗျ။နေပြည်တော်ကနေတော့ရောက်ပန်းဖြေတဲ့ကိုပိုင်ခန့်ကတော့လာရောက်သူတွေအနေနဲ့ကိုမိုက်ကိုပြန်လည်သိမ်းဆည်းဖို့အခုလိုမြစ်တာရက်ခံလိုက်ပါဗျ။ဒီရေဒီယိုလာကြတဲ့လူများခင်ဗျာကျေးဇူးပြုပြီးတော့ကိုမိုက်ကိုသိမ်းဆည်းပေးကြပါခင်ဗျာ။ကျေးဇူးတင်ပါတယ်။ခီးသွွားလုပ်ငန်းဆောင်ရွက်မဲ့ဗဒချောင်းကြီးရွာမှာတတ်ထုထွက်ရှိတဲ့အတွက်ဒေတာကန်အချို့ကတနိုင်တစ်ပိုင်24တာတွေရှိတဲ့အတွက်80ရေဒီယိုဟာအခြားဒေတာကရေဒီယိုနေလို့များစွာကြည်လင်မှုမရှိတော့ပါဘူး